ဆာလံချံခန်းကြီး82ရှောလမုန်ကိုရည်ဆောင်၍ဆက်ဆိုသောဆာလံအငယ်1မှ5အိုးဖျားသခင်ကိုရောဤတရားဆုံးဖြတ်ခြင်းနှင့်ဖြောင့်မတ်စွာစီရင်ခြင်းအခွင့်ကိုမင်းသားဖြစ်သောရှင်မြင်းအားပေးသနာတော်မူပါထိုမင်းသည်ကိုရောဤလူတို့ကိုဖြောင့်မတ်စွာစီရင်၍ကိုရောဤဆင်းရဲသားတို့ကိုတရားပေးပါလိမ့်မည်တောင်ကြီးတောင်ငယ်တို့သည်တရားတော်အားဖြင့်ကိုရောဤလူတို့အားချမ်းသာပေးကြပါလိမ့်မည်ထိုမင်းသည်ကိုရောဤလူတို့တွင်ဆင်းရဲသားတို့ကိုတရားစီရင်တည်းငတ်မတော်သူတို့ဤသားသမီးများကိုကယ်မ၍ညင်းဆဲသောသူကိုလည်းနှိပ်စက်ပါလိမ့်မည်နေနှင့်လတည်သည်မြသောကာလပတ်လုံးလူအစဉ်အဆက်အပေါင်းတို့သည်ကိုရောကိုကြောက်ရွံ့ကြပါလိမ့်မည်အငယ်6မှ7ထိုမင်း၏တယောက်ချင်းသည်ရိတ်သောမြစ်ပင်ပေါ်မှရွာသောမိုးကဲ့သို့၎င်းမြေကိုစူစီသောမိုးပေါက်များကဲ့သို့၎င်းဖြစ်လိမ့်မည်လက်ထက်တော်၌လသည်ပပျောက်ချင်းသို့မရောက်မီတိုင်အောင်တရားသောသူသည်ပွင့်လန်း၍ချမ်းသာများပြားလိမ့်မည်ပင်လေတပားမှတပားတိုင်အောင်၎င်းမြစ်မှသည်မြေကြီးဆွန်းတိုင်အောင်၎င်းအစိုးရတော်မူလိမ့်မည်တောတွင်သားတို့သည်ရှေ့တော်၌ဥချ၍ရန်သူတို့သည်လည်းမြေမုံကိုရက်ကြလိမ့်မည်။တာရှုမင်းတို့နှင့်ပင်လေတစ်ဖက်၌နေသောမင်းတို့သည်အခွန်တွင်း၍ရှေဘမင်းနှင့်တေဘမင်းတို့သည်လည်းလက်ဆောင်ပနာများကိုဆက်ကြလိမ့်မည်။ထိုမြမကရှင်မင်းအပေါင်းတို့သည်ရှေ့တော်၌ပြတ်ဝတ်၍ခတ်သိမ်းသောလူမျိုးတို့သည်အမှုတော်ကိုထမ်းကြလိမ့်မည်။အကြောင်းမူကားငတ်မတ်သောသူအော်ဖြစ်သောအခါထိုသူကို၎င်းကိုယ်ကိုရာမရှိ၍ဆင်းရဲသောသူကို၎င်းချမ်းသာပြီးတော်မူလိမ့်မည်အငယ်73မှ20ဆင်းရဲသောသူနှင့်ငတ်မတ်သောသူကိုတနာ၍ငတ်မတ်သောသူတို့၏အသက်ကိုကယ်တင်တော်မူလိမ့်မည်သူတို့အသက်ကိုလှည့်စားခြင်းနှင့်ညင်ဆဲခြင်း၏လက်မှရွေးနှုတ်၍သူတို့အသွေးကိုနှမျောတော်မူလိမ့်မည်အသက်တော်တည်၍လူများတို့သည်ရှေဘရွှေကိုဆက်ခြင်းကိုယ်တော်အဖို့အစဉ်မေတ္တာပို့ခြင်းနေတိုင်းထောမနာချီးမွမ်းခြင်းတို့ကိုပြုကြလိမ့်မည်ပြည်တော်၌များစွာသောစပန်းရှိ၍အတီးနှံသည်လေပနုံတောကဲ့သို့တောင်ထိပ်မှလှုပ်ရှားလိမ့်မည်မြို့သူမြို့သားတို့သည်လည်းမြေဤမြစ်ပင်ကဲ့သို့စီးပင်ကြလိမ့်မည်နာမတော်သည်အစဉ်မြဲတည်လိမ့်မည်နေသည်တည်သည်မြတ်သောကာလပတ်လုံးနာမတော်တိုးပွားလိမ့်မည်ကျေးဇူးတော်အားဖြင့်လူမျိုးအပေါင်းတို့သည်ကောင်းချီးမင်္ဂလာကိုခံရကြ၍မင်္ဂလာရှိတော်မူသည်ဟုချီးမွမ်းကြလိမ့်မည်။အံပွေသောအမှုတို့ကိုတပါးတည်းသာစီရင်တော်မူသောသာရရှင်ဘုရားသခင်ဤဒေလမျိုး၏ဘုရားသခင်သည်မင်္ဂလာရှိတော်မူစေတည်း။ဘုံကြီးသောနာမတော်သည်လည်းအစဉ်အမြဲမင်္ဂလာရှိတော်မူစေတည်း။မြေကြီးတစ်ပင်လုံးသည်ဘုံတော်နှင့်ပြပါစေတည်းအာမင်နှင့်အာမင်ယေရှေဤသားဒါဝိဒ်စုတောင်းသောပထနာစကားပြီး၏